ကျုပ်တို့တောသူတောင်သားတွေကဧည့်သည်ကိုခင်တတ်ပါတယ်စားစား ဟုတ်ကဲ့ အားရပါရသုံးဆောင်ကြနော် ဟုတ် တော်တော်ငတ်နေတဲ့နဲ့တူတယ် ဗျာ အော်ဇာမင်းသားစိန်ကမော့ဆိုတာအမလေးလှလိုက်တာမင်းကြီးမင်းသားလေးကြာနေတာပဲ တော့ကျွန်တော်ကလေပြက်သက်မင်းသားဟိုရာသာချစ်မို့ လူပရာသာချစ်မို့ တင်တိုင်းကုန်းမှနေတာဗျာရောက်မှလေပြက်သက်မင်းသားနာမည်ရကိုရာသာချစ်မို့ အမလေးဒါကြောင့်မလို့ရုပ်ရှင်မင်းသားလေးနဲ့စိတ်တူတာပဲချောလိုက်တာ ကျွန်တော်တော့ဒီဇာတ်ထဲမှာဘလူး အမလေး မလန့်ပါနဲ့ဗျာဓာတ်တဂရိနေရတဲ့တယောက်ဆောင်တာအရန်ကောင်းတာဗျာမမကြီးတာ အဲ့ဘလူးတခန်းကလည်းပြီးတော့ तू လဲဇက်ကောင်းပြုတ်တာပဲ အဝေသားတွေပါပေါင်းတာတဲ့ဟာ ကျုပ်တို့တောသူတောင်သားတွေကဧည့်သည်ကိုခင်တတ်ပါတယ်စားစား ဟုတ်ကဲ့ အားရပါရသုံးဆောင်ကြနော် ဟုတ် တော်တော်ငတ်နေတဲ့နဲ့တူတယ် ဗျာ ဒီလိုပါဒီအရက်ကရေဆိုင်ရင်ငတ်တယ်လို့ပြောတာထမင်းဆိုင်လည်းထမင်းငတ်တယ်လို့ပြောတာစိတ်မရှိပါနဲ့တော့ ဟုတ်ခင်ဗျားတို့အရက်ကလေဇက်တီပိုးတွေကြည့်တာဝါသနာမပါဘူးနဲ့တူတယ်ကြီးလေကြည့်တာလည်းမရှိနဲ့တူတယ်နော် ဟိုးရင်တုန်းကတော့ကြည့်ပါတော့ကြည့်ပါဥဘောကဒီတကြီးဖြစ်မှဘသူမှမကြည့်ရဲကြတော့တာ ကျမတို့မှတော့ကြည့်ကျင်လိုက်တာမှတပိုင်းကိုသေးလို့ ဘာဖြစ်လို့တော့ ။ဘာဖြစ်ရမှာလဲ။ဦးဘောကဇန်ယူလေ။ဇက်ဆိုရင်ရှေ့ဆုံးသွားတာ။အေးလာကြည့်တဲ့သူတွေကိုစင်းနဲ့တေချာမှတ်တော့တာ မှတ်ပြီးတော့ဘာလုပ်တာအပြစ်ပေးတာလား ဟဲလားအပြစ်ပေးရမှာစာယူပါဆိုနေမှာကိုကကို့အကြနဲ့သူလေဇက်လာကြည့်တဲ့လူတွေကဘာသနာပါလို့ဖြစ်ရမယ်ဆိုပြီးလာကြည့်တဲ့လူတိုင်းသူ့အိမ်ခေါ်ပြီးအကခိုင်းတော့တာပဲ လူကုံသွားရင်တစ်ကပြန်စားရတာပဲနောက်ဆက်တစ်ခွက်မလားမချင်းသွားပြီးကနေရတာနောက်တော့ရွာသူရွာသားတွေလဲဇာအဖွဲတွေလာရင်သွားမကြည့်ရဲလောက်အောင်ကိုဖြစ်ကုန်ကြတာပေါ့ ဩလက်ဆက်သက်တော့ဒီလို ဒါနဲ့နေပါအောင်မင်းသားတို့ကဒီရွာမှာဘယ်လောက်ကြာကြာနေမှာ ပြန်မောင်းမတော့မချင်းပေါ့ဗျာ ဟမ်ဘာလို့လဲဒီရောမပြောလို့လား မဟုတ်ဘူးမြို့မှာကျွေးချင်းနေဆောင် အာပုတ်တာလေးစဲအလကားပါဇတ်သမားပြီးရှောက်ပြောတုံကျွမ်းမြောင်ပုတ်ကလေးစဲရှောက်ပြောနေတာ ဟုတ်ကဲ့လက်ကားတကယ်ပြောတာမှန်ပြောတာအပြစ်ပြောတာ အာဘာဒီမှမသိဘူးကွာအမြင်လည်းရှုပ်ရှက်ကိုခတ်နေတာပဲဒီလိုပါဟိုဥပုပ်ကကြီးကအမနာခင်မကောင်းတယ်လေအဲ तू ကခေါ်ထားတာဆိုတော့ကျွန်တော်တို့ကရုပ်တရက်ကြီးထပြန်သွားတယ်ဆိုတော့ तू ပဲစိတ်ကောင်းမှာမလို့တော့ဗျာ မလီဥဘောကကြီးကလေဇတ်သမားဆိုသိတ်ချစ်တာ ဟုတ် သတ်တလုံးတောင်တင်ကျွေးထားအောင် တခုတော့ရှိတယ်ရွာတွေကလူတွေကိုညဘက်ခေါ်ပြီးကခိုင်းလို့မရတော့ဘူးဆိုတော့တော်တို့ပဲကခိုင်းမှနဲ့တူတယ် နာတတ်ပြရဲ့ဘလို့ပြတာလဲဗျာဘာလဲဥဘောကခိုင်အရန်လေးဖြစ်အောင်လုပ်တာဟလား ဟုတ်ပါဘူးဟုတ်ပါဘူးတစ်ချက်ကုန်နှစ်ချက်ပြနော်ရှင်းပြမလို့ရှင်းပြ ဟာဘယ်လိုဘာတစ်ချက်ခုနှစ်ချက်မြောက်ရှင်းမလိုက်ဟမ် တို့မှာပတ်စံမရှိတော့ဘူးလေ အော် သုံးစရာမရှိတော့ဘူး အေးဟုတ်တယ် အဲ့တော့ဥဘောကစီမှာဒီပစ္စည်းပေါင်လိုက်လို့ရှိရင်သုံးဖို့စားဖို့ရမယ်ဟုတ်ပလား ကြံသေးတယ် ဘာတော့ ခုနဇက်စီကပြောတယ်တစ်ချက်ခုနှစ်ချက်ပြဆိုအဲ့လေတစ်ချက်ကြံသေးတယ်လေ ဟာရှင်းပါလေဒီပစ္စည်းသူ့လက်ထက်ရောက်သွားလို့ရှိရင် तू ငါ့ကိုကခိုင်းလို့မရတော့နော်အဲ့တော့ငါငွေလဲရကာလည်းမကတော့အဲ့တော့တစ်ချက်ကုန်နှစ်ချက်ပြပေါ့ဟာ ဒီပစ္စည်းသူ့လက်ထဲကိုရောက်သွားပြီးတော့ဇက်စရာကိုကမခိုင်းဘူးလို့ဘယ်သူပြောတယ်ပြီးတော့ဒီပစ္စည်းကိုပြန်ထုတ်ပြီးခဏငှားပြီးတော့ဇက်စရာကိုကခိုင်းရင်ဘယ်လိုလုပ် ဟာမင်းတော်တော်ထူတဲ့ကောင်ကွာပါလေးမင်းစဉ်းစားကြည့်လားဟမ်အဲငါ့ကိုကခိုင်းပြီဆိုတာနဲ့မမြှားဘူးငါသူ့ဘက်ကငါထိုးပေးလိုက်ပါဟမ်ကဲမဒီဝစ်ဆောင်လေးဝစ်ပြီးတော့ဟောခေါင်းမောင်းလေးကိုပေါင်းပြီးတော့ကကြည့်စားလို့ခိုင်းလိုက်လေမင်းကွဲနေအောင်ကမှာမင်းသိလားမင်းမယုံရင်လေစောင့်ကြည့်လိုက်ကွဲနေအောင်ကမှာ ဇက်စီကတော်တယ်ဗျာချေးကျူးတယ်ဟာဘာတွေချီးကျူးနေကြတာလဲအေကနမင်းသားကတော့ဝိုင်းပြီးချီးကျူးနေကြတယ်ထင်တယ် မဟုတ်ပါဘူးဘောကရဲ့ဥဘောကကိုချီးကျူးနေတာ ဟာဗျာကျုပ်ကဘာချီးကျူးတယ်ရှိလို့တယ် ရှိပါပြီဘောဥဘောကရဲ့ကျွန်တော်တို့ကိုမကြီးမညီဝဲနဲ့အိမ်ပေါ်ခေါ်တင်ပြီးတော့ကြွေးထားတာကိုကဥဘောကကိုလေမချီးကျူးဘဲကိုကျွန်တော်တို့မနေနိုင်တော့ပါဘူးခင်ဗျာအဲ့ကြောင့်ဥဘောကကိုကျွန်တော်ချီးကျူးနေတာ ဟာ
ကျုပ်ကလည်းခမရတို့စေတနာရှိလုံးလို့ပါဗျာဟောဒါနဲ့ဒီဥစ္စာဘာလို့ခို့လဲကျုပ်ကိုကပြမလို့ထင်တယ် မဟုတ်ပါဘူးဘောကဟိုပထမတော့လေကျွန်တော်တို့ဟိုသုံးစရာမရှိတော့ဒီပစ္စည်းတွေသွားရောင်းစားမလားလို့ပေါ့လေနောက်တော့လေဟိုဥဘောကဝါသနာပါမှန်းသိတော့ဒီပစ္စည်းကိုမရောင်းတော့ဘဲနဲ့အဲ့ဒါဥဘောကကိုလေလက်ဆောင်ပေးမလို့လက်ခံမနော်ဘောကနော် ဟာအာနာဆရာကြီးဟာ အမနာပါအမနာပါ တကယ်ကိုအာနာတာပါ အမနာပါ ဆရာ လေ ကြီး အမနာနေဒီပစ္စည်းကမတမ်းပါဘူးတန်9000 8000 9000တသိမ့်ပေါ့ဗျာ ဟုတ်တယ်ဥဘောကရဲ့အမတန်တန်မှုရှိတဲ့ပစ္စည်းရောင်းရင်ပတ်စံအများကြီးရမှာအဲ့ဒါဥဘောကကိုခင်းလို့ပေးတာဟုတ်လား ရုပ်ကြီးစမ်း အာဟုတ်ပါဗျာ ဟာဟဲ့ ခန့်တော်ကြီးရာမတင်းကဒီလောက်တန်ဖိုးကြီးတဲ့ပစ္စည်းကိုရောင်းစားလို့ရှိရင်ပတ်စံရမှန်းသိရဲ့နဲ့ဥပကောက်ခင်လုံးလို့လက်ဆောင်ပေးတာ တကယ်ဆိုရောင်းစားမယ်ဆိုရင်လက်ထက်မှာအသုံးကြီးတွေပါရတာပေါ့ဗျာဒါပေမဲ့မရောပါဘူးဟိုကျေးဇူးတင်ပါတယ်ဗျာတကယ်ကိုကျေးဇူးတင်တယ်အားလည်းအားနာတယ်တကယ်ပြောတာ သိရင်လေအာနာတယ်ဆိုတာသိတယ်ဒါတော့တန်မိုးကြီးတဲ့ပစ္စည်းတစ်ခုကိုဥဘောကလူမျိုးတစ်ယောက်ကဘယ်အလကားယူပါမလို့သိရလေ ဒါဆိုဒီလိုလုပ်ပါလားဥဘောကလည်းအားမနာအောင်ဇက်စီကလည်းအဆင်ပြေအောင်ဝတ်စုံမိုးတစ်ဝက်ကိုဥဘောကပေးလိုက်ပါလားဒါဆိုရင်အားလုံးအဆင်ပြေတော့မယ်မဟုတ်လားဥဘောကဟောဟိုတဝက်ဆိုတော့ဟိုလေးတော့ပေါ့နော် အော်ဥဘောကရဲ့ပေးရလွယ်မှတ်ရလွယ်အောင်လို့လေ900တန်တအုပ်ပေးလိုက်လို့ရှိရင်9000ပြီးရော ကောင်းပါတယ်